အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ Ghost Story Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော် Channel ကနေအခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့မုတ်ဆိုးဖုတ်တင်နှင့်မွေဆိုးဆောင်မှုနှင့်တိတ်တိဝင်ဆက်လက်ဝတ်ဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုတင်ဆက်ပေးခဲ့မှာကျွန်တော်တို့ရဲ့ Channel လေးကို Like and Subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစေခင်ဗျာရာသီဥတုတာယာတဲ့နေ့တည့်ရက်မှာတော့ကျွန်တော်တို့ကလည်းတောလေအမဲပြထွက်ခဲ့ကြပါတယ်ခါတိုင်းမဲပြထွက်ရင်တော့တာဝအမဲတစီပါလာတော့လေခဏိမှာတော့မဲလုံးနဲ့ကျွန်ုပ်တို့သာပါလာခဲ့ပါတယ်မဲလုံးကတော့ကျွန်ုပ်နဲ့မဲပြလိုက်ချင်လုံးတော့ကြောင့်မှုတ်ပြောင်းလေးကျင်နေရလို့လဲဆိုတယ်လीဝါသေးလေးကိုအစ်စ်ဖောက်ပြီးတော့မီးဖြောင်းဖြောင်းပြီးတော့မှုတ်ပြောင်းလုံးကြတယ်မှုတ်ပြောင်းအရှိကိုတော့ဖဲထီးတန်ဒါမှမဟုတ်စတီးစမုတ်တန်တန်ချောင်းကိုတထွာကန်းအရှိဖြက်အဖျားကိုချွန်မြနေအောင်သွေးပြီးတော့အနောက်ဖက်မှာလဲကြက်မွေးနူလေးများကိုတက်ဆင်ထားပါတယ်လေအောက်ကိုဆွပြီးတော့လိုချင်တဲ့ပြက်မှတ်ကိုထိအောင်မမုတ်နိုင်ခင်မှာမုတ်ဆူးဝေးဝေးရောက်စီရင်အတွက်လည်းအရင်လေးကျင်ရတယ်။ခုနှစ်တောင်မုတ်ဆူးပြောင်းနဲ့လည်းလိုချင်တဲ့ပြင့်မှတ်ကိုထိအောင်ပြင့်နိုင်ရင်တော့အဲ7000 9000မြင့်ပြီးတော့မုတ်ပြောင်းပြည့်လေးကျင်ရတယ်။ကျွမ်းကျင်သောမုတ်ပြောင်းပြည့်သမားကြီးဆိုရင်တော့13000ခန့်ရှိတဲ့မုတ်ပြောင်းကိုကန်ရပါတယ်။အဲကျွန်တို့တို့ရောက်မှလည်းမုတ်ပြောင်းကျွမ်းကျင်စွာပြစ်ခတ်နိုင်သူကတော့ဥစိန်မြိုင်ဆိုတဲ့အဖိုးကြီးတယောက်ရှိတယ်။တောကျဲအိတ်တန်းငှက်အိတ်တန်းပြစ်ခတ်ရမှလည်းတညာထဲနဲ့40-50ကောင်ရတတယ်လေ။အဖိုးကြီးစိန်များတော့မဲလုံးအဖေရဲ့အဖေသူ့အဖိုးဖြစ်တာကြောင့်လည်းအဖိုးဖြစ်သူထန်းနေမုတ်ပြောင်းပြက်ခတ်သည်ကိုအတင်းပူဇော်ပြီးသင်ခိုင်းထားခြင်းမှာဦးစိန်မြားလည်းအသက်ကြီးပြီမို့လို့မုတ်ပြောင်းနဲ့တားကောင်ရှာပွေခြင်းမပြုလို့တော့ပဲမဲလုံးကိုတော့မုတ်ပြောင်းပြက်ခတ်နည်းကိုသင်ပေးပြီးတော့13000ခန့်အရှိမုတ်ပြောင်းတစ်လက်နဲ့လေမုတ်ဆူးများကိုသူမြီးမဲလုံးကိုပြုလို့ပေးရမှာတော့မဲလုံးကလည်းသဘောကျကြီးကြနေပါလေဒေါ်တွင်နဲ့ရောက်ပြီးမကြခင်မှာပဲငှက်စားပင်တပင်ရတော့အသီးများပြည့်ပြီးလာစားနေကြတဲ့ငူငှက်တအုပ်ကိုတွေ့လိုက်တယ်လေငူငှက်ကတော့ဂျိုးနဲ့ပုံစံတူပါတယ်ဂျိုးထက်အသားများပြီးတော့ပို့ပြီးလဲစားကောင်အစဲကောင်15ကောင်အုပ်စုဖွဲ့နေတတ်ပြီးတော့ကျုံးငယ်လိုစဘာများကိုမစားအသီးနှံများစားသောငှက်လည်းဖြစ်ပါတယ်စိမ့်ပြပြအမွေးတောင်များရှိတယ်ကဲမဲလုံးမင်းအစွမ်းစားကြည့်အောင်ကွာငူသွားပြစ်ကွာကျွန်တော်နဲ့တာဝါကလည်းအဝေးမှာကြံ့ရင်ခဲ့ချိန်မဲလုံးကတော့အမှုတ်ပြောင်းရှိကိုကိုက်စားပင်နီးကိုတိုးကဲ့လာပါတယ်ငှက်များကလည်းအသီးမဲ့များကိုသူ့ထံကအပြိုင်အစာစောကပ်ပြီးနေရာကြောင့်လည်းခြေတန်းလုံးလုံးကတ်လာတဲ့မဲလုံးကိုလည်းသတိမပြုတ်မိဘူးအစာဝနေပြီဖြစ်တဲ့ကင်းဆောင်ငှက်ကလည်းငိုက်မိနေတယ်လေငူငှက်အုံမှာကင်းဆောင်ငှက်တစ်ကောင်ရှိပါတယ်ကင်းဆောင်ငှက်ကတော့တခြားငှက်များထက်အရင်အစာကိုအရင်စားပြီးတခြားငှက်များအစာစားနေချိန်မှာသူကကင်းဆောင်ပေးရတယ်။လူမုတ်ဆိုးတွေရဲ့အန္တရာယ်အပြင်အသားစားသိမ့်ငှက်များရဲ့အန္တရာယ်ကိုစောင့်ကြည့်နေခြင်းပဲဖြစ်ပါလေ။မဲလုံးကတော့ငှက်စားပင်အနီးခြုံပုတ်အတွင်းကိုဝင်ပြီးတော့မှုတ်ပြောင်းကိုတဖြည်းဖြည်းအပေါ်ထောင်နေတာကိုမြင်တွေ့လိုက်ရတယ်။မှုတ်ပြောင်းကိုအတဲ့ထောင်ထားတော့လေ။အဲဆူးကပြန်ပြုတ်မကြခြင်းကလည်းကြက်မွေးနူများအဝါမှာထိန်းထားပေးခြင်းကြောင့်ဖြစ်ပါလေ။ငှက်တစ်ကောင်ပြုတ်ကျသွားတယ်။ငူငှက်ပြုတ်ကျသွားရအခိုင်းနဲ့အနီးကငှက်များကလည်းလန့်ပြန်ကုန်တယ်လေ။တို့ရမှာတော့တခြားငှက်များကလည်းအစာစားနေတယ်လို့ရန်သူကိုလည်းမတွေ့တာကြောင့်နောက်တစ်ချိန်ပြန်ဆင်းပြီးတော့အစာထက်စားတယ်။မဲလုံးကတော့ငူလေးကောင်ရလာတယ်ဗျ။အစူးထိပ်ပြီးတော့မှုတ်ဆူးတန်းလန်းနဲ့ပြန်သွားတဲ့အကောင်များလည်းရှိပါတယ်။ငူကလည်းအသက်ပြင်းပြီးတော့လေးကွာနဲ့ပြင်ရင်အစာအိမ်ဥကောင်ကိုပြစ်ခတ်ရတယ်။အဲ့ဒါမှသာတင်တခါတည်းသေးတာလေ။အတောင်ကိုထိမှန်တော့လဲအတောင်ကကျိုးပြီးတော့ပြုတ်ကျလာတတ်တယ်။အဲတခြားနေရာထိရင်တော့ချက်ချင်းမသေးရောက်ရပေါက်ရပြန်တန်းသွားပြီးတော့တခြားတနေရာမှာသွားပြီးတော့သေတတ်တယ်။ဟာမစိုးပါလားမဲလုံးရဲ့အခုမှစပြစ်တာဆိုပေမဲ့လက်မှန်းတော့တဲ့သားပဲ။အာကိုကြီးဖိုးတရားလည်းမဲလုံးကြောင့်မတိပဲနဲ့ချီးမွန်းနေ။အဲသူ့အင်အားကြက်တီတကူလုံးနဲ့ဒဏ်ရာရေးကြီးပဲ။မဲလုံးမှုတ်ပြောင်းဆန်းထားတာလေ။တာဝစကားကြောင့်မဲလုံးကလည်းရှက်ပြုံးနေပြုံးလိုက်ပါလေ။ဟောဒါကတော့ကိုတာဝရ။ပွဲမဝင်ခင်အပြင်ကကျင်းပါတဲ့။အဲလှုပ်ရှားနေတဲ့တားကောင်ကိုအရင်ပြစ်ထားမှအဲပြစ်မှတ်ကိုထိအောင်ချိန်နေတော့ပေါ့။ဟာဒီမှုတ်ပြောင်းများကွာရေးကြီးခွင်ကျေလှုပ်လို့ငါပြစ်ပြမယ်နောက်တစ်ခေါက်။အတာဝရေဟုတ်ပါမလားကွာ။ဒါကအလေးချင်းမရှိရင်မရဘူးနော်။အာအထင်သေးလို့ဗျာစောင့်ကြည့်လိုက်ကိုကြီးဖို့တည်းတာဝကလည်းလေးလုံးထွားနေတယ်လीမဲလုံးထန်းကနေမှုတ်ပြောင်းကိုယူပြီးတော့သူပြစ်မယ်လို့လဲဆိုတယ်အဲတော့တနေရရောက်တဲ့ခါမှာတော့နွားအော်တန်ကြီးကိုလည်းကြေးလောင်စွာကြားတယ်ဟာရော်ရဲကဘသူနွားများတော်တဲ့ကိုရောက်နေလဲမသိပါဘူးကွာနှစ်တိုးထင်နေဗျအုတ်စု꿰ပြီးရောက်လာတာနေမှာအတန်းနွားတန်ဖြစ်တော့လဲအောက်ချီမြေပြင်ကလာခြင်းမဟုတ်ပဲအပေါ်ကလာခြင်းဖြစ်ကြောင်းကျွန်တော်လည်းကြည့်လိုက်တယ်မဲလုံးနဲ့တာဝကလည်းတက်တော်များကြားထဲမှာဟိုကြည့်ဒီကြည့်နဲ့နွားကိုလိုက်ရှာနေတယ်လीဟဲ့ကောင်ဘာလို့ချောင်းနေကြလဲ။ဒါကတကယ်နွားအော်တာမဟုတ်ဘူးကွာ။ဗျာ။ဒါဆိုရင်ကျွန်တော်တို့ကိုတောချောင်းနေရလား။ဟိုကျွန်တော်တို့လည်းဘာမှအမားလုံးမထားဘူးတော့ကိုကြီးဖို့တည်း။ဩဘာလို့လျှောက်ပြောနေရလဲကွာ။ဒီအော်တန်ငှက်ငနွားရဲ့အော်တန်ကွာ။ဟိုအပင်မဟုတ်ကြည့်လိုက်အဲ့ဒီငှက်ကအော်နေတာ။ဟာ။နွားတကောင်အတန်တိုင်းပဲဗျာ။တက်တက်ထဲလဲတူးတယ်။ဟုတ်ပါဗျာ။အတန်လည်းကြေပါ။နွားကြီးတကောင်အော်နေသလားမှန်တယ်။အေးအဲ့ဒါကြောင့်မလို့လေအဲ့ဒါကိုငှက်ငနွားလို့ခေါ်တော့ပေါ့။တာဝိုင်းအဲ့ဒီငှက်ကိုတော့ပြစ်စမ်းကွာ။ကျွန်ုပ်ကလည်းရှေ့တောင်ကျော်လေးဟာအစ်ပင်မူလေးတပင်သားမှာနားနေတဲ့ငငနွားကိုပြရင်တာဝါကိုကျွန်ုပ်ကပြစ်ခိုင်းလိုက်တယ်။ငငနွားရဲ့အသားကစားမကောင်းတဲ့အတွက်လည်းလွတ်သွားရင်လည်းကိစ္စမရှိ
ตาว่ารอหมอบเปียงเนี่ยซูเมียวอยู่พี่รองั่งๆน้อชีอ่ะเป็นอกกูเช่นกับตัวเลยพี่เดี๋ยวเปียงมาซูเถอะงั่งกูเช่นพี่รอหมอบเปียงหมอบเลยตาว่ารอปัตมาจะจีหมอยามาหมอซูก็ทั่วมาลาเวเนี่ยตุยลีเดินเจียดอ่ะทั่วละเราจะเช่าหมอมาว่ามีอ่ะทั่วตัวเลยเว่ยเว่ยไม่อยากเพ่เนี่ยอกกูลู่เต๋อใส่จ้าลายามาหรอตาว่าเลยมีเปียงลู่เล่นบีอ่ะเต๋อเต๋อเสียงเต๋อเนี่ยมีเงินจีบีจะโน่นเนี่ยไม่รู้ว่ารอมาเอาไหนไม่เนี
没毛病，累没老木瓜，毛病刚刚改善嘛。阿哥大娃耶，他阿婆啊，见到这设备些老被他的毛病病。大娃小表你也没容易，给，要么你呢，明天报李姐呢，请别比李姐个呀的，没拉大娃耶。第六位毛病来，三年的家别看这部李姐啊啥嘞，我讲这样雷妈也不过，这钱呢累了，等于要嘛呗。大娃咯，都没别的地方，没别的路嘞，我们看没呢，毛病没搞木路，表你的呀哩。哎，今朝表来的是家长嘞，大娃人家多比多，把这干嘛没表了呗，都妈都地多朋友吧。今朝多少年了，他们啥人要得提，米地大哥嘛嘞，项目对白细的，把那些他们都没有，都比他们奥马啥倒闭，看他的表太比多，大哥啥人都生来脱垮拉给吧嘞。但那一叫看当年下铺亚马接的工来对，一看没表比对下几来多嘛，谁带你的接嘛一面对了讲，落背了也变来哩。好，第二道今朝多大哥别铺，什么别无听那边。哎，这丫头嘞，没包那边，没小姨奶奶打工，别家也没搞木了，也没表了，买那大娃耶。哎，今天打工下楼没队伍，下楼这边呢打工家伙嘞，十一点你嘞打工骗你了。哎，你拍的那招牌股多比多，没小姨奶奶打工对楼对娘下几家了不？大娃在搞，今朝过来超款来把嘞。今天这个喽，打工下没对的一段嘞，今朝过来谁没把嘞一段，没小姨牺牲超款来捡骗的。有嘛一段呢嘛，大娃也抱你家的木面了嘞。我家啦，欧文出的当保姆呢，我母母也偏家吧。母嘞，家啦嘛咯，母欧奶奶，我有母十块母，母阿哥，母五，拿起母面边出家来边嘞。哎，这下到三么高呢？谁到偏谁的？杨生苗总呢？岳三苗总等起比了出家。母王总弄完了，对到土台下来偏。而且新来呢，米大他妈的把娃也抱家吧嘞。哎，米土家呢，叫大婶呢，米大呢，叫到弄嘛么抱。三高呢母，么三高呢母，今朝快家里来。某位阿婆妈啥年月电比较上几了吧？哎嘛，啥高呢？某说那啥体的你呀？你某位阿大娘没多着的。哎，年月谁是比某位？哦，哎，奶奶某说那各种月呢要交？哎，车上人来谁到别表的？哈，吉某下家养黑，这钱老大对路了不？好吧，没弄呀。哎，吉某这钱老对路了，养比了不收了，哎，你为欧毛啊？啊，没弄啊，谁够为钱的？某钱要低价路的。啊，某下到马里边，某钱低嘛，不表。今朝如果路没地点，没钱下家嘛。没下的妈咪来，没背的亚弟嘛，都是没亚布的，没钱的，没多下的家的。哎，没钱来，那些没背的大将来批发的。没钱我的车都没表扬来，留我他家的。这小少爷白到白的呀，没钱洗的出来哦，大神米子六神干比了，背的家来的。当铺没来，来越人贼鸡贼刚下来，没批比了。哎，车当铺行路的亚弟嘛，面上包着的。大娃表的鸡毛出来了，哎，养生下来，你牛养我某某。哎，当某某街头嘞，你也那边没报，得到处处一米二平米嘛来报吧嘞。哎，某大马脚比了，细细板板细的，哎，龙下巴比了，留在面子路，但不来挤的。某大爷养生下来，你牛羊收到嘞，这就你家里嘛着，你一碗牛啥地片嘞，羊贵的，对呀着的。某半夜来没挤，得比了来门外看来了，有啥吧？记得的话的讲，养生嘞，对来对来，鸡毛收比了嘞，只能多内嘛，靠家钱买撇的。拍的那多嘞，这边一面包药比爷爷那张傲气嘛，冲那边面，你养鸡没爷那张嘞，等偏说细腻吧。这种多着拍的那多嘞嘛，那哪一看来白相应，当某某的钱我先对吧嘞。某另外三位看下这车不阿里，这车嘞普工里也对阿吧嘞。某阿达农业那张给有的晒水牛的，表表农业嘞某阿嘞马脚嘞没病，快出来拉手阿嘞，对起人喏土生的路看上。大娃嘞都来拉嘞来一对阿哩，比西面有臭。没弄了一条标车比着，都了一条木车来吧。吉木闹得钱下来，不用东里再看对下来看嘛着，今朝都来玩大大来了。木下来面那路说话比着，表表音玩妙喊嘞，我碰不平奶奶面那里骗你家了不？今朝都人里多个着，大工没样样嘞，身边多把米。啥个啥工拿的木里屋，今朝都没样差别嘞。这话一丫头庙吃啥米路追查来家的，贵不的？我们碰一上来提着来把那边。木下这文件我给有塞边闹边边来人边来些嘛着。今朝路要你的当兵的，吃当的当兵，当个白手嘛，碰一的少呢，提着那个对了讲，没弄下来二表了讲，今朝呢大娃嘞没弄牛皮要便宜就进来吧，好吧耶，别碰一下面提有多嘞嘛，别他给嘞没地方。
到我那没弄下来，碰一场那体育，谁问的啥级别，都罗听下表叔你家子。今朝个来小学男孩都碰一场那体育，累了几下嘛咯，偏碰地雷板。好，啊，都话到刚刚那路表话没，他路人要不我们来嘞，木偶那边过。碰一场体育片的木一拉表，哦，啥路也来过。这不奶奶路地要到我们那天嘛过，哎，啥高人咯不好一步。啊，啥路要用点别个么来过，谁不来问那个？但因谁谁阿姨的谁刚被逼回来家，木偶那路口的木不一样咯，地下么几米咯，碰一场那体育那路谁那边？哎，大妹妹，体育过地下几？人家龙老出那家伙来对呀，你妈三位那边哪敢有啊嘞？得毛病把龙老气的嘞！木宝妈嘞，你要收到嘞，我看他骗你了。体育来老妈，他们不敢别的吃啥老气的，帮咱都提拔嘛，得哪个嘞？骗要骗你的。木偶那边嘞，下巴龙那张对呀，没来屋里。哎，这边那边东边的，面上包着的木牛喂。贵，多少那边多重要？后头那边你个姐姐那边多少贵呀？得要么二零六没多少那个，没弄阿得阿尼也死呀？不如不如，俺那苗来过一铺的，谁叫你的大娃呢？没弄下来，俺二娃呢，真的给拿不来那一撮几家的。都说谁对嘛？没本呀，不老嘛，俺那也没本来门路，对啥钱交嘛？没弄啊，怕俺那也嘛没新门路，天天加嘛不？一提莫讲我，对对啥啥没来那边呢？现在比多弄一弄，对多里面。俺都来说着，俺那没新的，你家的那嘛没的新的路，我呀有用没毛不弄？俺没路，谁偏比沿路多大几的高牛的，你这。阿弟没本来你要牛嘛，俺上俺老板，俺老家，俺单位说俺五哥俺表弟说的，谁变比了几码的，没一点心的比，没你那我要了都的，先搂着的。啊，对象伢的没说一点的，阿弟没本意的对，没来家打工来家收皮，赚点家了不？啊，你妈嘞，俺没的伢嘞，心没心有，五哥没说叫我先下家。啊，这小伢嘞，难看比苏三家来的，没弄地的单没。俺们呢，这边记者这边欧美苗的讲的啊，记者里里都说那你叔叔不爱那不出来的，啊，可来的嘛不爱你叔叔那你家的，哎，真的把梅西老的挂，这到身边的有哪场比赛，梅龙的打完了，不是喊他洗吧的，都说也是一波单说呢，老的几年没关系要多比，苦老说呢，梅呢就比了都快要你家嘛撇的，你怎么不依附的？啊，你没关系的，那我梅西的得输了，哎，没梅啊上小路比的都跑那边。大娃来追追杀杀没了的没光撇把的，今朝个来好一看，大娃路没光苗，路基都嘛苗，没苗给补的。西游说山的路基苗来那么撇大脚，没少呢，没撇西苦又没多，该得的路收下来的。哎，老板杀白的拍手比着，累了见面的看嘛着，头有啥来马元将我来对呀？这秋刀子干苗来切干比着，路桥梁的路撇你了没？路眼里也是一堆呢嘛，有啥蚂蚁的给用多的家来的？阿里路没铺大娃也。哎，提莫包拿来，钱揣拿来，那来没有水少呢？别话呢，没有水路外挂，没那来没有水少他了不？阿里头都说水来你得得，没那我拉钱呢都拉，先别罗拉贝里。土罗土生呢那个，没水多嘛，没有垮多了了。后头没容易，提那没啥揣拿来，钱也少比没水的钱提，阿里没走的也心里得家。哎，没么心的钱嘛罗，提你阿你生活比多家了不？我提到说，因今朝路不露面目，有家么的过意啊？但老西边为呢，某罗提大伊么他个呢目过，我有带开比罗家有啊嘛？就地老高罗提呢某罗搞油搞物，出得大表哥呢呢路家不的，但下油搞苗嘞，表哥呢路嘞，大因西西阿里阿表乌多嘞，今朝高罗地下么他米罗，今朝路东阿过嘞，到奥奇乌的里查西呢呢，某呢看来了阿过，这边的白毛看面面提得来家吧嘞，没弄阿来把手呢抽油来嘞，教室里开面把拉开。木爸爸来啊，冲那户开那别急吧。这弄这个账，大娃呢没弄完了，冲不灭户开那别的。这弄个来，今天把木地呀嘛户晒天里了，将来等那毛户一点点比了。哎，天呢木不你那户把文件户来签约你来办。没弄有，木表呢没有提样别管。俺木一的讲来，大娃呢没弄冲灭户开那别急嘛，出来吧嘞。都也过看那白龙啊嘞，大妈嘞要加一夜包龙看戏。你龙灭嘞潘高丽月杀戏吧嘞，戏要到三点钟看戏的。俺某爷来别人厂比着，过看那我三头来养马着，六眼八看面老古面多少哩？俺某爷来看我，心那我也几笔钱都下赔你。这那个别管大事眼，没多大耍嘞，你呢？没弄我，没表呢，没有别开来。某叔呢讲嘞，俺某爷过龙提满多少张，多大满几张呢？满赔你的俺某爷了。某叔那也得的也过，这那都面多少哩？俺某爷来这那东西也这边要过别要了，比着看那个协议有三来比着，这边都管你把看要了。啊，鬼婆的，老老老把红表，啊，别来鬼婆的，别把表。
ตอนนี้ไม่รู้อะไรแล้วนะจ๊ะอุ้งนี่จะจีมาแม่โมยี่อะไรมีพี่เอาทอบีโร่ไอ้สิ่งนี้คงไรเนาะจะโน้ตสีเยาเยาแล้วเราไม่พิจารณาเยอะพิจารณาเลยแล้วนี่ก็เด็กกว่าวิมาเลยมาจะเราไม่ใช่เปล่าแม่โมยี่อู้กงตั้งแต่จีจันที่มันตอนนี้ดูแม่โมยี่อะไรตะขาเลยมาตีเป็นเนี่ยกูลงอยู่ลูกชาบีโตในนี่อันนี้น้ามาสีเด็ดตัวเองไงชงเลยมีอะไรงั้นมวยกูลงอยู่เอามาปีบีอากงเลยแม่โมยี่ลูกชาบุ้มมาสีเงี้ยแต่ตัวโตเลยจะโน
jauh aku senget bar. Tawai, mui kampsi biro jenah na tubi ro nyolai gua. Kui kuli, mui otah bi kampsi bi jenah tu nyolai tosi gan aja. Eh, mui kampu nyolai ale jauh ini na cecil dia melongi. Macam ada cakar ro mui asoi ya, kampu bongzan pi biro dora tu bi ti dora le. Eh, ari dua ma asai dia dua biro suni tet. Ari mui asoi o dora de ludiya gua de nemi ye mui gay dulu asai de nai nai. Inau de cakar ro mui melong ini ada bong pelin lomio aku bong miao zua sini ramio gua. Etakelo muiya tidur ada kama, tu nasom yang ayah ada yang tu luri o, tapung jay thadlo mielong ni ma pung jay teh ni. Tidur ada muiya long o, tercha muiya cimi tuan, tadua tu mienya lah pung. Turun mienya muiya o, tadua ada tu o, tercha muiya le lassa cibu jua jala. Muiya kau pih biro jenah ni teh mienya kau song pung. Oh, jenah jabu la, ti tidur ada ma labi o lassa cila, ma tuan tiya lay biro, tade luri o lassa cila lo jabu lo. Kau ipo di biro aro pung biro tabawa jala. Kita bawa jalan naik tadi, ini mohon yang mahu tebu laya. Jadi kalau mahu roh sesi mama lebih jauh, kau lebih tanya tebu lebih jauh dia, tawannya meluwaan lo. Jauh luar itu apun lagi biasa naja, apun lagi pun mampir tebu lebih jauh. Jadi kalau orang mahu ia jualan yang mewah lo, kau lebih tanya lebih cepat lagi. Tawar lo tu yang mahu tebu lebih jauh. Ngan mahu lo walang terlalu kau, cawang kau sih pihak biro le, xiao bin le xiao jun le tobi lo le. Mahu lingkau cip biro le walang dah le ma jauh cip tak lebar. Jadi lo lulus yang biasa orang cemar lo yang dah mian le, orang mula biasa dah jauh bubi, mula mula tu mian le, tu sen le mian bi jisu jah. Minggu le mian le, mahu ini mido jalan le jauh mian mana, tawa le mana ini mana ini. Kau mana mian mido mian udah ikhlas bi pi lah ni. Tu ye tong sen dah abu salari wah, teh biasa aku. Ngan mui ya bapin kau bi lo, orang mula sah ni jauh biasa. Ali mui udah mian dah le, wen yang tak kai bi lo, mui ini tu tak kau tak lu tak kai bi. Nampak ngan mui ya tu lampau dia lo yang le siang bi lo. มวยกองผมเชื่อเลยเดี๋ยวเลยแต่ที่ยิ่งบุกย้อนไปอันนี้เฮ้ยเจ้าหนูมาจ้าสิยันโตโตย้อนนี่ตัวเลยเจ้าหนูก็เลยจ้าไปอย่างจ้าไปหรอตาวายจะเล่าหน้าท้องไปหรอย้อนไหนมีช่วยดีดีจ้าอ๋อเป็นแม่ขันมูปงจะมาเปียอ๋อยาวเตะลาเจเน่ตาวายจะเจ้าเลยคู่มาเป็นตีโดรับบ่กองมาเลี้ยมยาเลยงั้นมวยเนี่ยมูเป็นว่ามีอะไรเข้ามาหรอตาวายเล่นเส้นสลันนี่เลยแต่แกเทียนไปอย่างเลยแต่ที่เทียนนี่หน้าท้องนี่จ้ากูตาวายแต่ที่จะเอาก
နိုင်မပြစ်ဖဲနဲ့ကိုသာဝကိုမွေးနဲ့တိုက်ခိုင်းရလား။ဩအဲဒီလိုရှိသေး။ကိုကြီးဖို့တင်နဲ့မဲလုံးကတခြားနေရာရောက်နေကြ။အဲမွေးတီတော့မှရောက်လာကြတာလေ။တာဝကလည်းပါဇက်ထဲတွေ့ရတယ်လျှောက်ပြောတာပေါ့။ကောင်မလေးများထင်ကြီးလေးစားမှုရရန်အတွက်လေတာဝကတော့အခွင့်ကြုံခိုက်မှလိန်နေရခြင်းဖြစ်ပါလေ။ကျွန်တော်တို့လည်းအုံနဲ့မှုကြီးရလာတဲ့သတင်းကြောင့်လေတိုင်းရင်ဆေးဆရာကြီးများကလည်းဆေးအတွက်လာဝယ်ကြ။ညနေစာအတွက်တော့ကျွန်တော်ဇနီးပြင်ဆင်ထားသည်များကလည်းတရေကြဝယ်ရပါပဲ။အုံနဲ့မိုးမချက်ဖဲနဲ့ပေါင်းထားရမှာမွေးကြိုင်နဲ့အနက်နေထွက်တယ်။ငူသားကိုအတုံးခက်ကြီးကြီးတုံးကြော်ထားတယ်လေ။မွေသားကိုတော့ကျွန်ုပ်ကလည်းမစားကျွန်တော်ဇနီးကလည်းမစားရမှာတော့အဲကျွန်ုပ်တို့ရဲ့ရလာတဲ့ဝေစုကိုရောင်းလိုက်ပါလေ။ကင်မောကျင်ဟင်းနဲ့စင်ကောင်းခရမ်းသီးကိုမိဖို့မြုပ်သီး3-4တောင်းနဲ့လည်းထောင်းထားတာလေ။အဲတို့စရာတော်သီးရွယ်များကလည်းကျွန်ုပ်မှာတော့ခေါင်းမဖော်စနဲ့ထမင်းမြိန်ဆက်စွာစားတော့မိ။မိုးအုံနဲ့ရဲ့အနက်လေးကလည်းမွေအရသာလည်းချို့ပြီးတော့စားကောင်းလာပါလေ။စားတော့ပြီးတဲ့ခါမှာတော့ဗိုက်လေးလေးနဲ့အိမ်ရှိမှာရင်းနေချင်းထိုင်တော့တယ်။တော်ဝနဲ့မင်းလုံးကတော့မှုရောင်းရရလာတဲ့ငွေရလေးများရှိတာကြောင့်တနည်းအားမှာအရက်တော့နေကြမယ်လို့တွေးလိုက်မိပါတယ်။အဲကျွန်ုပ်ကိုခေါ်သေးတော့လဲတောက်ချင်စိမရှိတာကြောင့်ငင်းလိုက်ပြီးတော့နှစ်ယောက်ထဲတောက်ကြနေတာထင်ပါတယ်။မူလာရင်တော့တခြားနေရာမတော့အပြိုလေးများရှိတတ်တယ်။ဗူဒီယိုယုံတွင်းကိုဝင်ပြီးတော့ကောင်မလေးများကိုပိုးပန်းပြမှာသိကြတယ်။ကျွန်ုပ်ကလည်းထမင်းစားများတာကြောင့်ဗိုက်လေးနေရာကနေစောစောအိတ်ရဝင်ပြီးတော့အိတ်လိုက်ပါတယ်။နောက်တစ်နေ့မှာတော့ကျွန်ုပ်ကအမဲပြစ်မထွက်ဘဲနားမယ်လို့စိတ်ကူးထားတာကြောင့်ဇနီးဖြစ်သူကိုအိမ်မှုကိစ္စတွေဝိုင်းကူပြီးတော့ခြံတွင်းနဲ့အမိုက်များကိုလှည့်ကျင်းမိရှို့လျက်ရှိနေရတာစားတော့ပြီးတရေတမောအိတ်ဆက်လိုက်ပြီးတော့ပြင်းရည်ညင်းငွေစွာရှိနေတဲ့အချိန်တာဝါတယောက်ကတော့အမောတကောနဲ့ကျွန်ုပ်အိမ်ကိုပြေးလာတယ်လေ။ဘာတာဝါရေကြာရွာထဲဝင်ပြီးတော့မင်းကိုလိုက်လို့မလို့ပြေးလာတာ။မင်းကိုကြည့်ရတာလည်းအမောတကောနဲ့ပြေးရတယ်လို့ပေါ့။ဟာဥတာနောကြီးဝက်ပက်ခံရလို့လေကိုကြီးဖိုးတည်ရေ။ရွာထိပ်ပန်းကဥတာနောကိုပြောလာလားတာဝါရေ။အကြောင်းဆုံးပြောစမ်းပါဦး။ဥတာနောကသူ့မြေပဲစိုက်ခင်းတဲ့ကိုဝက်ချီရကြလို့မလို့တောင်ပေါ်ကဝက်ဆင်းလာတဲ့လမ်းကြောင်းတိုင်းညကဝက်ကိုင်းထောင်ခဲ့တာ။အဲ့ဒါဒီမင်းနဲ့တော့ကြည့်တော့ဝက်တကောင်မိနေတာတွေ့လို့
我没人托昂，所以楼下没人修多的。我突然呢来突然把了，他们没我过的车嘛，那么跑开呢，在一种绕把中突然的路，来来来空出来。这个么是多都是呢一大波，我个周边比多来搬来的，白天啊屋里出多的路，家里过一铺的。好，没下来过，别那里趁机你的路，底下表你嘛大坏。啊，底下表示乌达农呢把多的地下所来讲表哪里，都他妈被么这边的面路跟公路落大的。哎，他妈我记啊，多大批表，啊，被我东里家老公呢上多了。刘迪要派兵下来，路沿大路表面江路，对街路绵绵干差的路，地下表那边。哎，我记错到了嘛？乌大农有产品了，全部批了。乌大农有了，全你们搞毛病。周围的呀，照顾正业的工人过，都说多大出来人，家里生意有多么糟蹋么？都得过得变差了。哎，三年嘞，家里生意有多么没来比着，得啥着的，多亏路搞苗的有多么，多外国也没啥业务嘞。当然是俺们说，多亏呢，亏苗呢，没丢那边。那啥地方过？亏啊，没收破弄地歇歇，哎，没亏呢，省呢。没来人，伢们来比着，你给买所以多少的面积呢嘛，绷着。亏啊，高级年苗的，欧苏坡那边没打工下人了，都回来比较下嘞。亏啊，路啥了嘛那边工啥嘞过？啊，地呢你又啥了？没来着，说了嘞，都说在阿内的这我亏包里的哦，所以啥嘞？都说也没买高的所以呢，相当嘞。找亏了，你有伢有没来着？打工没有过？这边没来着的多，新多的人呢也得给你嘛，这边差着打过。新来人，第一里来面龙的味道，看那面龙干的路偏多的吃。阿里生活比买差比多，万一在家了。找亏啊，高内股啊，是东南看西边，阿米亚罗这张图看到西家的。北大金阿来那西看西边着，阿里车波及着来西的吧的。杨生阿罗泥牛要阿米亚牛呢，马航站马乌站没来人呢，但因因呢泥牛的呢，阿米长比着没来着的。但马团长比着杨也是讲究的，高牛被撇的。都说没来呀嘛嘞，家绝对为呢多生意呢嘛，不么差。来人再开比杀到别家了。高一的我们也有拿来高呢，但要的要批的高呢，我欧叔快比着杀到别来家。这边他给我带比着上包奶奶，绝对温柔高苗了。那边西亚苗欧叔呢，抽来毛头比托尼亚要嘛呗，该开杀到别家的路。这边嘛，大大的家路高苗了，对的尼亚嘛，再开杀到别家。哎，都说也穷才别下的，所以呢，多的西家比着，人也是的高呢过。他说因多亏啊，就是啊一把了。哎，过俺的看侬啊，多亏的别来着，对不的。表我白多你来了嘛？你没地方，表我多多来忙你呗，也来散你呗。表说啥嘞？多卷毛路，不么看那毛哩？毛拉着嘞，也洗面你也皮。多亏你啊，叫着来来过。都说嘛，洗得比面高你洗，不如洗得比面亏好了贵。后来大伯爷洗得亏啊，没奶奶吐的。都大伯爷没来铺毛铺，洗爱奶我这个龙身那边了。都铺的洗多边了，铺的也洗个皮。洗得亏啊，也收你的，没留下那一边了，洗个皮价了不？哎，表姨啊嘞，哎呦，对了家了，是俺娘有本事。俺的家嘛，现在嘞亏哟，这吃亏的哟，万代家。表姨也会看俺妹妹嘞，老手么多呗，谁都比着该打过。哎，表我等来了嘞，阿龙我也比着傻了嘿。表那讲哪一万对嘛，又被见了。啊，提高你我别比着，表我们又偷了鬼呀。啊，毛手时间呀，都来毛手皮，打工没来你的钱嘛，没漏啊过。毛手洗泡的路皮带边多亏也牛打好嘞，看俺嘞。啥时提高你啊，路哟没该走了。你路咯，多亏该打西到西里面，下把皮先包过。家里呢，多亏的也把那房间啊，没丢啥嘞，阿拉呗。家路没来多，家肉皮怎么看比？毛手里那么对呀嘞。看那大晚上，这边拿皮拉面，西屋没对家屋里。多亏啊嘞，家先问路搞苗着嘛，没来嘛咯。路没来钱，别看嘞。阿边没来，老三对手就提高你弟的。路大没来面，都罗苗那把表多没收了，弟的嘞。阿拉叫没来大路嘞，俺听那不。啊，关于铺的这个嘛，苗了来的，男人介绍第一个标准呢，没有不露标。他呢，乌达诺不来的，我个看那个嘛，皮鞋机那里边。诶，我可别讲苗了，啊，怕嘞，我可别讲故意。看那里有个，俺没了底下皮哦。阿里多不个，男人头脑变空着的，脑皮头我朝那单就撇来的。哎，看那个嘛，皮样是乱一路洗了，底下了。啊，底下过来面试呢，这明个人都标了呗。将那当妈招外所以没要没面目了嘞，香港路票你都拉地下没给，哎，俺们买十六路票要人洗的嘞，啊，俺的外国佬十六万路靠家的路，哎，开白家路嘞靠家的大外爷，大铺嘞没来五个，不路算你洗路嘞过一铺的，哎，你讲完了，他们都是那么包，等那米么古路嘞家务嘞，
ไอ้สเลวายกูลงมาได้ที่เวียนพิศิษย์เดี๋ยวเลยมันไม่จำมีบ่เอตัวอาตาอุสานเนาะกายาได้ที่ปีเดี๋ยวเลยพี่บูจาฮะเฮ้ยจ้าล่ะไปพี่ท้าสู้ไอ้วัสดุเลยอยู่พังกูอีอ่ะอ่ะคุยกันยังงั้นอ่ะตีแต่นี่ล่ะอยู่ๆตัวว่ากูตั้งนั้นเนี่ยพี่เอ็งออกมาอันนี้มีอะไรเอ้ยจีมากูมีมากูเว้ยเนี่ยถ้าเล่ามาตัวเลยสเลวายจีก็จะพานี่พังมาอ่ะคุยบูดีอ่ะท้องยาวเส้นอะไรจวนเจน่ะไปไอ้ท้องยาวบางส่งเส้นพี่ก็พังมา
ठी ले मबी जे मुतावाई बासे वा असाउ माले मसाउ नादा जी ए सौ वे लम वे लव वे सौ मवे सोरे जगा चाबू रे मला अरा भाऊ ब्यो राले ब्या ए अरी लो काया तई ठी सेवा रे लौठा रे दू रे या फोन गो अशैं वा मेमे ने लु ब्यो जा ए गा उपमा तकु ब्यो ब्या मे क्वा मेनो मई ये नी रो कनाउ मेन दा ये लौ ये काय ये शी खिसने ने ये मौ टान नै ने लु ब्यो वा मा बे डे गा सै यों टी छौ नै ने औं बिन ले गा मा ये म्यो मैं हो सान तत ता औं मिन ने मेनो मई नय वा सान नो बयिन फिट मे लु आलों तत मत ठा जा दलु पी दू रे या ले म्यों ले ठा जा दाबी मे कनाउ मेन दा ई या ठौपी ढाबी से हु ठो ठा काया दैसी कई औं नी रे ट्वले तू मा फों नगो आ ना रे यौ यौ गों ने लु ले यु सा रे ली अडो ब्यो यें नो बयिन फिट मला उ तू तू रो रे मिन गो मिन खों नाइ नी को वा ले ला लौ जान ना खान ले ला लौ जान ने अछैन या ले कनाउ मेन दा ई या भा लत ने मा म शी उ ठौपी ढाबी से स्वान ने आ गो ने बे लबला ने यिन साइन ना बो ठौपी ढाबी रे सोरे कनाउ मेन दा ई ले ढा ठो खान या पी रो ते बा ली यो ब्लू ဟိုဒုတ်ပြီးဓာပြီးလဲဓာတို့ခံပြီးသိတာလားဗျစေမစွမ်းလို့ဘယ်ဟုတ်ပါမလို့သားပါရမြင်ကောင်းမြင်ခုံနိုင်ညီကိုကလည်းသူတို့ဦးကြီးတော်ကိုတတ်ဖို့လာကြရတေးသေးချာချာအကွက်ချပြီးတော့စီစဉ်လာခဲ့ကိုသိဉိုင်းဓာနဲ့ထိုးသက်သွားတာလို့လဲတချို့သမိုင်းကြီးကဖော်ပြကြကိုသိဉိုင်းဓာနဲ့ဒုတ်ပြီးဓာပြီးတဲ့သူတွေကိုတတ်လို့ရတယ်ဟုတ်လားကိုကြီးသိကြတာပေါ့ကွာကိုသိဉိုင်းဓာကာယသိတိပြီးတဲ့သူတွေကိုတတ်နိုင်ုံနဲ့မကောက်ဘူးပရလောကသားတွေကိုပါထိခိုက်အောင်လုပ်နိုင်တယ်ဟောအတော်မိုက်တယ်ဓာပဲကိုကြီးဖို့တရားဒါနဲ့ကိုကြီးဖိုးတီကိုသိဉိုင်းသားကိုတွေ့ဘူးလားအောင်လန်းပညာရဲ့ကျွမ်းကျင်တဲ့သူတွေလောက်တဲ့ကိုသိဉိုင်းကိုဘယ်လိုလုပ်တွေ့နိုင်မှာလဲကွာငါလည်းကြားပဲကြားဘူးလားတာဝိုက်ကြီးတခါမှတော့မတွေ့ဘူးနောက်ကောအဲ့ဒီလိုထူးဆန်းတာလေရှိသေးလားဗျဒီနောက်တယောက်ပြောပြမယ်ကွာမြန်မာပြည်အင်္ဂလိပ်လက်အောက်ကိုတနိုင်ငံလုံးကျသွားတော့လေတိုင်းရင်းစည်းစီယာဆရာဆန်းဆိုတာမြန်မာပြည်ရဲ့တောသူတောင်သားတွေကြားထဲမှာထင်ရှားလာခဲ့ဆရာဆန်းလည်းဒုတ်ပြီးဒါပြီးကာယသိတိပြီးသူတယောက်ပဲကွာအဲ့သူရဲ့အစွမ်းစားအဟောပြောကောင်းမှုတွေကြောင့်လည်းဆရာဆက်ရှိမှတပည့်လာခံသူတွေများတယ်။ဆရာဆန်းလည်းသူ့လူတွေကိုဒုတ်ပြီးဓာပြီးဆေးထိုးပြီးတော့တုံ့ပန်နက်ကဂလုံးနဂရာစာဆိုတဲ့ဘွဲခံပြီးတော့စင်ဖြူတီစင်ဖြူစီတီဖြူစောင်းပြီးဘယင်လောင်းအဖြစ်နဲ့အင်္ဂလိပ်တွေတနက်နဲ့ချိန်ထားတဲ့ဂျားကနေဓာတွေနဲ့အင်္ဂလိပ်တွေစီကိုပြေးတက်တာလေ။ဒါဆိုအင်္ဂလိပ်တွေကတနက်နဲ့ပြေးလို့မရကြဘူးလား။ဘယ်ရလားဆရာဆန်းလူတွေအတုံယုံသေးကုန်တာပေါ့။ဆရာဆန်းလည်းစင်ကြီးနဲ့စုပ်ပြေးရတယ်လေ။တချို့ပညာရှင်တွေသုံးသက်ပြတာတော့ဆရာဆန်းကိုတိုင်းဒုတ်ပြီးဓာပြီးစေးထိုးထားတာမှန်လေဒါပေမဲ့ तू ထိုးထားတဲ့စေးရတော့ तू ကိုတိုင်းထိုးတာမဟုတ်ဖဲနဲ့ဆရာတယောက်စီကနေထိုးလာတာဖြစ်နိုင်တယ်လို့လည်းသုံးသက်ကြတယ်ပြောရရင်တော့ဆရာဆန်းစကားကြွယ်တယ်လीရိုးသားတဲ့မြန်မာပြည်တောနေလူလန်းစားတွေရဲ့စိတ်ကိုမခံကျင်စိတ်ဇာတိမှန်စိတ်တွေနှိုးဆော့ပေးနိုင်တယ်ခတ်တာတော့ तू စေးရမစွမ်းတာပဲ तू စေးကြောင့်လည်းအပြစ်မဲ့တဲ့လူတွေရိုးသားတဲ့လူတွေအလကားအသက်ဆုံးရှုံးကုန်ရတာပေါ့ဇလဲဝက်ခေါ်တယ်ကပတ်ကြောက်ဝက်နဲ့ဆက်ဆက်ပြီးတော့ရာဇဝင်သမိုင်းအထီလဲစကားတွေကလည်းရောက်ကုန်ပြီလीငါပြောရရင်တော့ကွာမြည်သည့်တိတ်ထီဝင်ပစ္စည်းမှအမြဲတစေဆောင်ထားခြင်းရတော့သူတယောက်မဟုတ်ဘူးကွာဥတာနောတေဆုံးရတဲ့တရင်ကိုလည်းကြားရပါတယ်အဲဝက်ပတ်တဲ့တန်ရာကလည်းဘိုက်ပွင့်ပြီးတော့ဥထွက်ပြီးဥများပြတ်တောက်သွားခြင်းတွေရွာရောက်ပြီးမကြခင်မှာတေဆုံးသွားခဲ့ဝက်ဆလွေခေါ်ကပတ်ကြားဝက်ကိစ္စကလည်းထုံမြမပြီးသေးဘူးဥတာနောတေပြီးတပတ်ခန့်ကြာမှတော့ကျွန်ုပ်အိမ်ကိုမေးမြန်းပြီးတော့ဧည့်သည်နှစ်ယောက်ရောက်လာခဲ့တယောက်ကတော့အသက်40ကျော်အရွယ်လူကြီးတယောက်ဖြစ်ပြီးတော့အသွင်ပြေးရန်လဲငွေကြေးချမ်းသာပုံရပါတယ်နောက်တယောက်ကတော့အသက်50အရွယ်သပင်လိန်ကောက်ကောက်မုတ်စိမ်မွေးတလိုင်းမုတ်စိမ်မွေးပတိုင်းမွေးထူလည်းပြင်းနေနေလောင်ထားတဲ့အသားကြီးမဲနဲ့နဲ့ရှိသူတယောက်ဖြစ်ပါတယ်ထိုလူကြီးရဲ့ကြောမှာလည်းဒူးလေးတက်လက်အမြကြီးတော့တပူးကိုလွယ်လာသည်ကိုထောက်ရှုပ်ပြီးမုတ်ဆိုးတယောက်လိုလည်းခံမဲ့ကျွန်တော်တို့နေမှာမမြင်ဘူးတဲ့မျက်နှာစိမ်းဧည့်သည်များဖြစ်ကြပါတယ်မုတ်ဆိုးဖိုးတီဆိုတာမောင်းရင်ထင်ပါတယ်လူငယ်ပဲရှိသေးတာ우နာမည်တော့ကြားဘူးနေတာကြားပါပြီလူကတော့အခုမှပဲတွေ့ဘူးလားဦးလေးကတော့ဘကိုးရိုးမှတော့မှအမဲလိုက်နေတဲ့မုတ်ဆိုးစောတာလူပါဒါကတော့စင်စကန်းပိုင်ရှင်ဆရာမင်းအောင်တွေ့ရတာဝမ်းသာပါလေကိုဖိုးတီအဟုတ်ကဲ့တွေ့ရတာဝမ်းသာပါလေဗျဒါနဲ့ကျုပ်စီကိုရောက်လာကြတာဘာရေးကိစ္စများရှိလို့လဲဗျကျွန်တော်တို့ကလည်းတယောက်နဲ့တယောက်အပြန်အလှန်မိတ်ဆက်လိုက်ပါလေစင်စခန်းပိုင်ရှင်ကိုမင်းတော်ကတော့ကျွန်ုပ်ထက်လည်းစင်နှစ်ခန့်ပိုကြီးမဲ့ဖြစ်တော့လေလေးလေးစားစားနဲ့ကိုဖိုးတီလိုခေါ်ပြီးတော့စကားပြောတယ်လူပေါင်းစုံပေါင်းတင်ဘူးသူအပေါင်းတင်ဆက်မဲ့သူလိုလေကျွန်ုပ်ရဲ့စိတ်ထဲမှာကောက်ချက်ချမိပါဦးလေးတို့လာရင်ကိစ္စကိုပြောရမယ်ဆိုရင်ဆလဲဝက်နောက်ကိုလိုက်နေကြတာမောင်ဖိုးတီအဒီရွာလူတယောက်လည်းဆလဲဝက်ပတ်ခံရတယ်လို့သတင်းကြားလို့အားချင်းမဲ့လိုက်လာကြတယ်စောတာလူကတော့လာရင်ကိစ္စကိုဒဲတို့ပြောလိုက်ပါလေကျွန်တော်ဇနီးကလည်းကုံသွားတဲ့ရင်းနှီးချမ်းအိုးကိုရင်းနှီးတွေထပ်ဖို့ရင်
จำนวนนี้อะไรกองทัพเรียนนี่จะเอาเรียนวิชาพิเศษนี่สัตว์เจ้ามีพวกอะไรสิ่งที่ช่วยช่วยเนี่ยจะต้องนิยมเนี่ยต้องใช้ไปกันเวลาช้าไปยามาโรขนาดสักกับเจ้าตัวไปสาจ้าว่าเปล่าโมโซเอ็นสูรอเอ็กซ์เนี่ยอาตาเจ้าไปสิเลยโอเคป่ะกูพูดเรื่องนี้ดีจะขันยูมาอุจจันจินดีรอสเลวัชชาบุกุญปีเจจิมาเลยจำนวนดูเลยกุญปีเรื่องตัวเลยมันนี่น่าเสียบ่าวงาโรกว่าดีสเลวัชกูไล่ชาราเลยลักษาชีบุไล่ชาราไป กูไม่น่าอยู่บ้านด้วยไรเสียหนี้เลยโม่บุ๊บยาสเลวัยยังขันอะไรมาตีที่เว่ยมีอยู่ดีดีสี่เดือนลูกย่อจ้าเอ็มแต่เช้าเลยสเลวัยยังกูเรียมาตบบ้าว่าแต่พี่นี่เด็ดจะลงจ้าสเลวัยก็สอนเธอเดี๋ยวลูกย่อจ้าเลยเบียเอจันนอสเลวัยกูเส้นสักขนาดมาตีลูกเดี๋ยวอุลีสอดาลุยเอกูสมุเซนเนตโตเนบีไรเสียใครน่ะสเลวัยตีลูกเลยอับขันแล้วบีรอบไปเจ็บบีส่งตัวเลยเบียเอคุยยังขันยูมาบักกูสเลวัยกูลาเลยจ้าลูกสั่นไหลละจ้ามาเลวุนอกูไม
song shao di shi nai nebya. Salwe wa gu da dui yang sha bi ba mao po diya, jena u li dawe ta zem. Jeno ga le e de niyao la de jang yin jiao, wo salwe wa nao gu lai man o le di lai ba li. Jeno ya se gu ya so yin to wa gu pan ya si zi ma shi do le, wa gu sha yung ya da su le dwe to lo gu lakhan lai ba li. Jeno do siya de ben niyao le to ne sha bi me jang biyo ya ma ro, a jo siya ni ne le ngui sa gu tita ji u, gu me nao le to bi ba li. Gu me nao le khanar piyo za ga biyo yin ane bian doa li. มูซูอีโซดาลูก็เจ้าอีมาจั่นยิขึ้นไปมูซูอีโซดาลูก็เจ้าอีย่องนี่ได้ตะทินจองตาว่าเนี่ยเมลงเลยยောက်ล่ะจ้ะเจ้าก็เลยตรุเนี่ยก็สะเลวะช่าแม่จองเปล่าเลยไปโกเมนองไปได้งวยดิโอเลยตรุเนี่ยก็ตะชุตะวะคว้ยไปไปเลยอูดาหนองวะไกลท่องเนี่ยญามาวะฉีอ่ะก้าวเย็นลุกไล่ดิมูซูอีโซดาลูก็กะยินหลูမျိုးเดียวป่ะโกเมนองเส้นสะคั้นมาเส้นอู้ซี้ဝင်ล่องนี่แหละตู้ก็ซ้อมหมู่เซ้อโซเลวะจี้อ่ะปัดตัดตัวจินจองเลยเจ
ချမ်းမှာတော့တမင်တိတ်မတွေ့ဘူးနော်ဟုတ်တယ်ဦးလေးရေမကွေးတိုင်းဘက်မှာအတကုံပေါ်တဲ့မွေပွေးတွေကတော့ကျုပ်တို့ဘက်မှာတကောင်မှလည်းနေမကြော်လာသလိုမွေပွေးလည်းမရှိဘူးဗျအဲတမင်လည်းရှားတယ်ပြောရနောက်ပြီးတော့ယုံလည်းမတွေ့ရသလောက်ပဲလေအဒီကရာတီဥဒုနဲ့လည်းကွာလို့နေမှာပေါ့ရင်းမြေနေထားဆက်ဆက်နေပြီမဲ့ကွဲလဲချက်တွေကိုတော့တိရစ္ဆာန်ကြီးကပူတည်တာပေါ့မောင်ဖိုးတီးရဒါနဲ့ကိုမင်းတော်ကိုကြည့်ရတာဆွေလေဝက်ရဲ့အမြူတေကိုအတော်ကြီးလိုချင်နေပုံရတယ်ဗျတကူးတကကိုလိုက်ရှာနေတာအေးအဲ့ဒီအမြူတေကင်ထားတဲ့သူတွေကအစွမ်းထက်ကြတာမှန်ပါတယ်ဒါတွေစောင့်ထားပြီမဲ့သူတို့ကိုခြေဖြတ်နိုင်တဲ့သဘာဝတရားကလည်းရှိပြန်တယ်ငါကြားဘူးတဲ့ဖြစ်ပျက်တစ်ခုမှဆိုရင်တော့ဒုတ်ပြီးဓာပြီးစိုးသွမ်းနေတဲ့လူတယောက်အရင်ကအေယာဝရီတန်းရရောရောမှာရှိခဲ့စိုးတာမှတော့ကိုစိုးတာဟိတရွာလုံးကလည်းသူ့ကိုဘာမှလည်းမလုပ်ရဲကြဘူးဒါပေမဲ့ချောင်းတစ်ခုကိုလှေနဲ့ဖြတ်ကူတော့လှေမှောက်ပြီးတော့အဲ့ဒီလူကလည်းကူးလို့မရဘူးတဲ့သူ့ရဲ့ခန္ဓာကိုယ်ကလည်းတန်တက်ကိန်းအောင်နေလို့လေးနေရလားတော့မပြောတတ်ဘူးအရေးတဲကိုကြောက်ခဲလုံးပြစ်ချလိုက်သလိုရေမြုပ်ပြီးတော့သေပါလိရောဟာအဲကျွန်တော်ကြားဘူးတဲ့ဖြစ်ပျက်တစ်ခုလည်းရှိတယ်ဗျဟုတ်တယ်မဟုတ်ဘူးဆိုတာတော့အတိအကျတော့အာမမခံနိုင်ဘူးနော်အဲကျွန်တော်ရဲ့ဖခင်လူပြိုကာလာသားရွယ်တော့ကလည်းတိုင်းရင်းပြည်ရေးတွေကလည်းလွတ်လပ်ရေးရပြီကစားအချိန်ကြီးမငြိမ်မသက်လေတော့တောခုတ်သူလက်နက်ကင်ဖွဲ့စည်းတွေတောမီလောင်တောကြောင်လက်ခမောင်းခတ်ဆိုတဲ့အတိုင်းဓမြတွေပေါ့တဲ့အချိန်ပေါ့ဓမြတိုင်ကိုအများဆုံးခံရတာကျွန်တော်တို့လူရွာလူဆက်သွေးရေးအလန်းဝေးပြီးတော့ခိုးအောင်စရာပေါ့တဲ့တော့ရဲ့လူဒီသားမျိုးမှာဓမြကတော့မကြခဏတိုက်ခံရနေပြီအဲတနေ့တော့ကျွန်တော်တို့ရွာမှာငွေကြီးပြည်လေတဲ့ဥမောင်ကြီးဆိုတဲ့လဲပန်ရှင်တတိအိမ်ကိုဓမြဝင်တိုက်တယ်အဲဓမြတိုက်တဲ့အဖွဲခေါင်းဆောင်နာမည်ကတော့ဒုတ်ပြီးဓာပြီးဓမြခေါင်းဆောင်ပုံနကလေဥမောင်ကြီးကလည်းသူမစားရမတော့ရပြင်မမရှာထားတဲ့ငွေကြီးလေးတွေကိုဓမြလက်ထဲရောက်မှဆိုးလို့ခုခံကဝေးနေတဲ့အသက်ခံလိုက်ရတယ်လေဥမောင်ကြီးမှလည်းသားတယောက်ရှိတယ်မြို့ချောင်းတက်ပြီးတော့တောခုသွားတဲ့သူ့အဖေသေးတဲ့မြို့ချောင်းတက်ပြီးတော့တောခုသွားတာလေသူ့အဖေသေးတဲ့သတင်းကိုကြားတော့လေရွာကိုလူတချို့နဲ့ရောက်ချလာတာတနတ်တေလည်းပါလာတာပေါ့ပုံနကဆိုတဲ့ဓမြဖွဲ့ရတက်သွားမှန်းသိတော့လေတောင်းနှင်းပြီးရှာတာဟိုနောက်ဆုံးအတူပြောရရင်တော့ပုံနကတို့အဖွဲ့ကိုတွေ့သွားတာပေါ့ဦးလေးရပုံနကရဲ့အဖွဲ့နဲ့ဥမောင်ကြီးသားလူစုတို့အပြန်အလှန်ပြစ်ခတ်ကြတာပုံနကကလည်းသူ့စေးစွမ်းအားကိုနဲ့ပစိုးကိုကတောင်းကြိုက်ပြီးကိုဗလာကျင်းပြီးတော့ငှက်ကြီးတောင်သားကိုကိုင်းတနတ်တဲ့ပြစ်တဲ့သူတွေကိုခုတ်ဖို့အတွက်ရှေ့ကိုပြေးတက်လာတာဒါပေမဲ့လည်းအပွဲပွဲနှွှဲလာသည်မြဒီပွဲမှာတော့ပုံနကခံလဲကြည်မီမကူတနက်ကြီးမထွက်လို့နာမည်ကြီးနေတဲ့ပုံနကတနက်ကြီးထိသွားတယ်ဗျအဲသူတို့စီကအာကိုနဲ့မိုက်နေတဲ့တပည့်တွေကလည်းစိတ်တက်ကြပြီးတော့လွတ်ရအောင်ရှောင်ပြေးကုန်တာပေါ့ပုံနကကိုအရှင်ပြီးတော့လည်းရွာကိုဖမ်းခေါ်လာတော့ကျွန်ုပ်အဖေကလည်းသွားကြည့်တယ်အသားဖြူဖြူရက်ပုပ်ပုပ်ဗလာတောင်းတောင်းနဲ့ခန္ဓာကိုယ်မှာအဆေးအင်းနေလဲအပြည့်ထိုးထားတယ်လို့ပြောတယ်လက်မောင်းကိုတနက်ထိပြီးတော့အရှင်မိလာတာလေအဲရွာပြင်မှာသူ့ကိုမြုပ်မဲ့ခြင်းကိုသူ့ကိုတူးခိုင်းပြီးတော့ပြစ်တက်လိုက်နေပေါ်မှာဖူးတည်ဒုတ်ပြီးဓာပြီးတနက်ကြီးမိမကူးတဲ့သူကိုဘလို့များတနက်နဲ့ပြစ်တက်လိုက်တာလေငါနားမလဲဘာဒီလိုစောတာလူရဲ့ဒီလိုစောတာလူရဲ့ဥမောင်ကြီးရဲ့သားကသူ့အဖေကိုတတ်သွားတဲ့သူက
Belu asuhan si resu ada cara, adi lumiu belu naiu amle sura cobi lo lela thari. Jadi pagi ini ya biasa jaya lo, adi lo tena cimi mekure duriu biade cima. Cepenau nak kuaro, tempan eh tiang time biro, biro tena cimi thade. Asan lo asan labe mampu dia, belu tu bodi alero masuk naimu bi. Jadi le jabu la tiang biro la sura le belu tu bodi alero sura, masa tungtah biade pupiu. Tapi me bibi zone, tapi me bibi zone kaisa lo sura miro masih naimu lo temari. Ane jaga lo neje no si mabe, adi ane jago shanai mube lude tene bi. Jadi orang mahu soi soda luar le, yau deh ya biasa ni jajan pihbar le. Tapi itu kosih ubi lo le, tawan le melu haro, wajib ya kau yang tu. Mana sesuatu le ya, tote tua jara. Ni le tena ikhwan haro, ni udah piye yang lah. Cini belu le gua, tawa aku cia kami ya. Uda no saya kena sabi lo, jadi orang cia kami jara. Tawa ka sengah kau lau si me, wau be gui puri. Uda no saya kena ni tawa tote tua bi cia kami lay tua bi me. Icau dong ni mian le ni ya yau tu cia piye tua le piye. Jangan lupa awam show ini luka biru layar. Melon ye cipta odan jalur layar. Umang saya segi mian cia di cedui dia. Umang saya le menega mah siwe jizi mengalu sebab biang saya cara suruh. Sebab kena u tawa wen piat cara tu ya. Bukan cia lor nyama wen piat cara bau mebi. Tawa ne melon le tawa cia kau yang ni cini u biar biar cime piat bal. Umang saya sebab di mana luma sahmu la. Jaga dalam kalau poyan ni mengalu nyama jua biar nari jaga le kui. Doyang uli ya, tiwah out teh malah, soalnya wah balan ini nabi. Jangan kau orang cangjau semai biasi miao, dia juga yui cilei balik. Ladaan iba kan si dia, wah cangdan jua miao jula biru. Jangan tu luzua lo, umang soye segi miao tua lagi. Siwa jiu jangan tu yeri da luzi miao lo, si bin lei lebi tau jale le. Si ne long bin ajang le, nama kan tu miao mubi mubi tua ni. Tercoh poyi poyi miao le, siwa jiu ngombe ngombe jale. Siwa yang tanza biu ni le, tau jam miao masai biu cara sebagi ni le. Wemian wemian sahaja muzang le, sebab wemian le. Adina miao wemian sahaja mu, miba pesis mu lujang, atau ibya sini babi. Sebab kau ni malah wajib yau yau show bani. Wakli miao le bala bung yau bale, cia titi lili tuyal. Mampuri, di wakuk nya sen dua le bung me. Kau sang wakuk atau cibung yau, di mac cia tuy lagu. Hole uli, nya ubai sebab kau sen la jale bung me. Kau sang tau wajib ya, sole wajib pi basi lo sudang yau babi. Mau soi soda luar le, cia miao cibi biola le sekarang, jangan kau le hou mancang di biu bi pian biola. Wah cia miao malo, cia jitu ku le tui ale. Ni biola ni ale, cia ni ni biro. Lejeng si de kau ini luar le, soda luar dua sali dulu, jangan le dua sali pare. Sebagai yang lor tunggu de cukup biar si dua biro. Dua miao le sah dua biro, nak siapa si de ni malu, nak dia pian la hou malu le, jangan kau le dua sali. Tang mau wah senai tangu, tang mau de cibi le la ya malo. Tang zong de pade ni ya ma, luar ni aku kan si de. Semua orang dapat lain lebih lor, dapat mana cuma le jauh sahijah sahijah bi. Alai malu, wajib yang mian, pihak dah dua lalu, tu ya bal. Uli, thang jauh sahijah di ni ya, kau sahun mai bi. Sebagai orang lari lantai pihak sahijah, kau nak buat mampu dia. Pihak lantai lari ni no, jauh ini no wajib lor, dua lalu lari di jauh masih. Si kan thare kau ni mau dole lari ni ni ya ni, pau lari ni lari terjual. Di lalu jauh uli ya, di ni ya mah, mian thang jauh gu thang mai. Lecah ni ya malu, jodoh gay thang jauh mai bi. Belu le, ini boh alih lu belu arah boh. Wei mian le tua jenis ni alah tua, la jenis alah la le kau mewah. Ni alah tiga tua la terdo kau mewah. Tua dia dalih dia ikut jenuh kalah tiga ni. Tu yang malu tua oh ye kau sang sole wajida soino. Si ganja tua la melu le teman ni mila boh. Tapi mian mian u mian jen tangjau tangian tua le yucu biro seni te la rajang. Te dah yucu biro le tawan le melu ang terlay jawab le. Lu dia kau mian le jauh sang ini zimyo ben jare ma. Mian jen tangjau tu le tawan le melu jenuh tu kain lagi. Chowdong pa le e jay, say rong anna mye jay o du khaing tha jay me phe ba le. Ta wane me loa mye jay du ne jay, jay nong ne so da lua ro, sabha gyan o wa sen la me thay aane. Sabha gyan bhe ba le ma, chay nien to gai ne o thong jaan. So da lua le to gai thong jaan ma, lai ya tita bhi jo anna miyan du phe ba le. Wa to gai loo de a piyan le, ta a ma loo me ya da loo, ta a piyo loo le me ya. Ma ma loo ma piyo loo ne te ta miyo le yui chay ya ba le. E to gai na loo me ha a piyan le, ta a piyo ne no, jua a chay jaja a gai sui cha ba ka le. Wah, kalau thang jauh ni ni kah mah, tu kain biasa kah mah lo. Kain ni le, apo si ni mati ni tu, jauh kain le, mami dia puli. Tapi amal le, apa yang suai le, tu kain jauh suai le kah mah, kain ni utah jima, jauh dek. Tapi orang pernah kah, mizin tu, ni tu thang ni bahne, mizin ule jauh ni tu biro, kalau mau dia ule, mau ni ni cipta. Wah, cang cang apa dia kain thang biro, lantar lantar, ni u pah pah le, tian biro, biu biu thang. Jauh kain ule, mizan le, jauh biro, kui piao thang le. Wah, kalau tu mizin ule, ni mien. Kalau thare mau dia le biar terapi tu gaya dah le, sih ni nak gosu dek. Tawa ye cilek kuku, mian biar lu thajem pi bal.
哎，周围都敢用着，让你瞧瞧，把文件嘛，没创业，没创交流。刘连明也来吃了过，拿地也撇着的。我都敢领阿敢，周围谁买你也嘛，创币的卡嘛着，都敢嘛来，出笼里头，这水差了一把的。我们也着，但家子人转。大娃都你要穿变哪着，面前都你在撇的。这种来收大路来，万一着温度被来加来了，后面也来交包里面，腰里来面撇大将，都阿来面嘛的。都要嘛着，抽钱的有，这种都不好么着。我们一万个，别人看到面大面的，表内那张撇把的。 阿拉将来，那水老是行的苦，得亏呀嘛，转产业他也开的，干苗有，面当那也不把来嘛，那也的苦嘛嘞，得当然东娘子塞比了，得当然面那也家里嘛，得个表面拆，但东娘子里娘子老过，七娘比九都来把嘞，阿拉比的看不到面前我那你我个表表的苦些，啊，前下来年龄俺那一看要了一批大将，那你当面面来，他们都面就演转，大娃都你也过，叫我老来把嘞，我个表我妈面当面买的也面变碰比了嘞，把文件面当的都是演表了来的。 哎，对我们有口天里的亲戚啊，面前长江你嘛没口牌呢，可我为了你口天有了钱没撇吧嘞？哎，亲戚来呀，别用钱，得打算那面嘛，穿的路人家没撇的。再加的不嘛那有的看不着，只能路你要来，十八个你也当起来上队伍要开吧嘞？啊，亲戚咯，伢长那一脚看西边，猫那边，只能来收到路来，秘密车门呢，猫那嘛太泥巴嘞，米养江外面的两毛，收银多江没撇的，毛不的，面前长江退伍，我搞我求你吧嘞，没看嘛嘞了。 哦，原来你的屋里，俺的面那边，长脚股边偏来边弄嘛，来问的，俺俩讲不路，这没没拆。他们屋里来对大呗，长脚腿股大刚加段，别搞嘛来边这铺木来有边。现在一头老马到瓦龙里屋里边要来哩，哎，都说你要也不是搞来，也能要。他们都面来都也只弄来扒拉拉铺。第一个面几多生，也没了。也只弄把些文言的呢，没有听到那家的木了，俺俩讲家里啊哩。啊，我一铺里了，送到楼楼要一表。 贵表了，阿龙买那边，不如面对你了。今朝个来，他们三个你没路，人家一米的那个碰他来吧嘞，没路自家讲，今朝不用比了，大娃有几来着？大娃嘞，没路没来呢，面那来着了。我把讲地来说了，大娃讲地你留不，要不要么啦？大娃，啊不要，贵要来不要？哦，今朝第二天到这嘛，好这边，小个啦，大里面一来，面只有八万比了，拉到家了。啊，我来帮忙嘛，比我地吧啦，大娃也，没路没来呢，偏心家的，便宜便宜。 今朝自家将来，阿龙啊，羊毛来讲嘛，今朝过来，咱们出事，喊打来吧嘞。哎，今朝都要嘛嘞，野生的生一堆包拉来哩。这下要表拿来，米大路是亏人塞嘛。要嘛要那生也靠羊毛，要那生撇到嘞。人家一张嘛，空完一路没死，路是窄的。要搞了咱们的面来偷塞嘛，收窄的。野生百姓也得米的来皮皮灰灰，喇叭嘞有一百姓的木路嘞，搞了咱们啊，包办米了，拉到家去嘛撇吧。包办米嘞，搞了咱们嘛，大娃、先生啊、爸妈、阿爹的嘞。 啊，后来也是嘛，听到了嘞，苏格里啊，年纪是嘛，听到了，讲我今朝过来对，表外呢，过得别家伙，我妈啥吃卡送，对你啦，对交吧。今朝个也没到路嘞，转来，他们没啥来吧嘞？哎，说到路啊，着也得快到的。哎，今天也过没弄嘞，大娃别到来吧嘞。阿龙啥到别的看嘛着，今朝都留住阿来，忙转来嘛，对谁人得说细呢？伢来忙没对谁弄哪来哩？伢不光弄也奥米在那边没家呀，伢那哪里去嘞？我欧个嘞，要么拉的屋嘞。 哎，今朝都留住伢嘞，这下路伢有二十开米了，今朝搞到伢嘛哦嘛，对谁说那边面前都跟表的，哎，九龙水他的都跟咱们有纳税人民，谁说那所谓老老没得，面前长江坡打工标价单，就咱们有谁才算呢？今朝搞来便宜人民币，硬硬的币哩，再不嘛嘞，流动要硬的呀，罗么西拉江，别见你拉江嘞，哪吒电视里的三宝嘛，撇的路来两笔了，看那大娘娘哎，撇笔了二十来，今朝每个人一表多少嘛呗？ 长江面前那户，这苦苦标价的，就咱们户家那张红红的茶杯空出来的。好，阿龙他家去，长江嘛打工的没人家嘞。今朝过来，人家咱们又碰面，等那个谁面前长江需要，比如拓宽开吧嘞。这下对面来，一毛送完的茶杯了，人家咱们过几年，人家过几间比，今朝闹个的比来拉开。面前长江需要，比如打杯了，面前端有人家咱们的拖机了。今朝这他妈闹着钱，见面面不老的，面面的苦，面也嘛嘞。我那讲话了，面前端嘛心里着哩，这讲话了，都我嘛撇皮，啊讲话可对的。 我那讲话了，面前对嘛，心里着哩。这讲话了，都我嘛撇皮，啊讲话可对的。那这讲话了，搞起的，所以那瞧呢，起码的我提的高嘛。土家家皮嘞，如今来的娃子啊，皮样没面了，卡了嘛，天下做细呢。我提下来，没有家了，进来嘟嘟，路也对了讲。多大的几年，蛮皮皮了，面前对嘛，来办你了。好，上来我几把了，大娃，没多难过。今朝个来办你的，我只有等那那签约皮，等那毛票出来的。好，等那等出来没啥，等那毛也得没出来了哩。 今朝个来，说来我只有等那那东雷镇别开机的，毛也等那出不了了。等那个某某厂被炮击了，等那奖品已经没赔，
但那等来接龙座出不了了不，我是来伊阿曼的个，但那秘密故事了，安不呀对嘞。早到路阿来独立呢，签约比罗，说来我只有别看你话嘞。你个新兵座出多嘞，苗人来说来我只有没提。都要么着老板同意我提的路，便空出了那里。苗人的枪阿来说来我只有姑妈，三文年纪嘛没细胞。早到路阿来两么小弟呗，不要你比罗，我嘛有签约别看来的。都要么着苗人的枪那枪塞比没一波嘛，等你吧嘞。说来我只有嘞，我嘛提多少枪，不比多少撇了汗嘞。多大的几年蛮便宜的。大王的没路八楼你啊嘞，我多口里过我求你偷没。大王的没路啊嘞，将近你啊嘞，等奶奶来变面啊，娘奶来变面啊嘞，对这路过来暗暗的比。都说你要过我来多，你那么细的挖着啊你。挖东里路嘞是扣了家吧嘞。飘后穷比较嘞是来我就有偷家呀嘛咯，这路呢少大路啊嘞，没偷别他。他立场没路大王哪得没干的嘿。是来我就要嘞，大王的没路偷了嘞，我求你要想想你弄地呢嘞，挖楼苗变白白嘞。这些马路没弄出来的，我穿下来，上来我上来的叫你有多特别。我家来刚来边上一马路，我弄过比阿彪差的没弄完了。你今天我表家马路撇多一马，今天我家来硬过来哦。那里面冷水的叫阿古表没加进撇吧。走到路了，那个我看这边是有飘米了，飘有穿米了出来的。哎，这多一马路，上来我嘛，咱家这千万没压着的，俺儿子也刚来。收着收着，你今天微微收着。มาเทมาเพนเนี่ยเชนี่ทุกพี่บอกอะไรเลยลีมาได้บ่าวเองจันทุดูเบียร์ติดบีมีอะไรแต่ว่าวันนี้เลวยังล่ะมีอีอะไรเงินเลี้ยงเราละจังจันทุดูอารมณ์เลยโอเฮทรีเบบีจันทุดูลูซูอารอทางเจ้าเจนเนี่ยวิ่งเอาช่างเบียร์ทางเจ้าเจนนี่อยู่แล้วในจามีเนี่ยทุกที่ยามารอทุกสันเนี่ยมีเงินที่กูด้วยอะไรเงี้ยมีอะไรจะต่อโต้เว้ยมีทางเจ้าเจนเนี่ยไปเลยวันชาจับไปอ๋อมีเจนบอกว่าเนี่ยมีอีมีอู่นู่นดีเนี่ยก็ไปอ๋อมีเจนด้วยอยู่ทุกช่างในจ้าละเลยโต้เว้ยโอจีเลยมาเลยงานเนี่ยช่างเนี่ยอยู่ขั้นสี่เมฆลีดีเอาชีอาตาอีอะไรว่ากงเกตุสุสุพิวเนบีอูกงเปียงเปียงลีเน่พูดตัวมีอะไรวิสินเน่พิวยังวิสุงเลยวิสินท่าน่ะดีอย่างไรจันทร์โตลูจูอะไรเป็นห้องตาสีเนจ้าเซนสุเลวจีอะไรมีจีบูคงได้ละว่าอุทัยกงลีอะไรสุเลวจีบูจะไล่ตานี่ได้เพียงเน่จันทร์โตสังเกตไปเยอะกูพี่ช่วยตัวบีโอแต่ชาวเมียอะไรไล่ตัวจ้าบ้านเด็กเป็นอีอะไรเล่าเย็นเนจีมีเงินเล่าเนจีอะไรทว่าอุจิทว่าขวาตัวจีมาโรยินเตตัวเกเรลีอุลี่我这欧妈上小巴的，我欧哥便秘，多长毛的？我说嘞，我哥我上小巴西塔里了，不收尾巴。屋里嘞没收尾，上小巴的我欧呢，全部麻布。今朝搞到地来介绍设备了，没钱了，有差的不省的便秘吧？过门了嘞，当门将表来吧。不省便秘是俺们老伯毛铺的呀。今晚嘞请你屋俺表表来吧。说嘞，我哥来啥前面时间我嘞俺嘞送了来吧。刚刚路没对了路表没。哎，上小区的我没有，得得嘛得卡，没得也不过。啊，屋里别人嘛别骂你，好不呀？今朝来地下，二位没表弟也没路，地下里二位表弟也是。喂，宝弟，我跑到了里啊，找我欧呢，丢你到那边，多怕嘞！没弄啊咯，我上小区的卡嘛没对付了，将来今朝过没了吧？没事啊，没所以大娃在地下没几多嘿，都那将来找别创业奶奶，我上小巴嘞，找我欧哥别米路嘞，找毛开铺嘞。这路路嘞，到外面说嘞，我待遇也是严，熬过督察的米大庙后便督破了。哎，米丫头，今朝我看有把柄，我得有朋友来比着嘞，米金和米边破来的。唐江庙后几下嘛着，脑袋到外头讲伢拉讲嘞，苦伢多着，请你们收路嘞，表扬嘛呗。啊，这江湖都大得来了呀，到外那讲嘞，伢来着嘞，请你讲内路表扬嘞。走到路外头，这路路要嘛，脑袋也散的。哎，到这江湖都大庙破来，表送你家了不？过门上背的我有边背着嘞，龙王那么看。什么电影？阿达把背奶奶拽，阿达帮几批油茶人飘来吧嘞。老多钱嘛，都罗药物来人嘞，只能个拆拆卡卡买来。只能嘞拽比着嘞，没别路将飘来哩。只能也没收得单的香嘛嘞。土家三边嘞，中央面嘞，中午也嘛着，十来外路看米亚山嘞，多外嘞，中央钱嘞，这可把我没批吧嘞。只能前年呢，一个电视被给嘞，在那里了，啥也都没有，连个一大茶嘞，没收破电呢。每周上某年代替问十来外出嘞，在那里被批吧嘞，看见。老天老天来不露水面，咱们刚才在那里有偷了电视背面说了，上面有看啥？那些阿贝家娃，看没？那些阿贝个家的背对面，阿龙来偷被接住电视吧嘞，看没？